Hello, alama Migalava, MITDC, Yangon computer telegram nature to like bade. The Marconi Sijamet and Zaro, review sources in town set it tema. Brush to a pencil to a kala, Ribima to a Mr. Brad to a Sima with the Mapi Bare. In though, brush to a Sima with Mapi dead, brush to like Bare, keep up was you know, Bione Biluya Bare. The maso you know, ma, Michele Bonali, Yabi Yavare, the Maragero Mutual, Dibema Eugenics in Layavare. Ma, Dibao Yavare, Dema Iluya the Lu, my window, the Yale Biluya the Lu, window the machine, press the Dinsalu Nebuluyavare, keep up was you know, if I go Nebuluyavare. As you know, do a Divaka and Rubabe, Jalababi, Jalabi to the Mamma Michele Bonali, Yubiluyavare. Maybe Haru and Yali Matabe Layavare. Tima Hebonali Rogel, maybe for that, Julia Bare. Now, Dibonali, you like Bame, Dima. You are Lulu Tane. You are breast I G. They will give a Walita Guzaline, Gilia, Deluya, the Lolita Gumbeline, Gibilia Bare. Maso you know do a catch like an edua and a good Nyai Bolarabono, Adaro. None did bread the cool, do not do a bread cool you like Messuino. Le, the time away. Taro do it. The cool the cool a Huawei, but the show do Messuino do a Miai, a Huawei pit of Ame. The now goes of Messuino, the cool the cool task, the Bali man. Sabeti ma phép ngoài rồi nó nên đi về ra bà lì mẹ thì mà số lúc nó đã đó face cả đó thì mà tôi đó đi lưu bông nhiêu lì đi à đi biểu đã đó bingo ba đã đó face rồi đó tôi đã giáo một lần lì đi phía bà đấy thì cái lúc face mà mẹ chỉ tham về rồi nó face vào đó lúc u ra bông lì đi phía đó đi à bà đấy face này face vào nó cũng lâu mà chỉ về rồi nó Dua the Kua South Road the Kua, the Zambu and Lidiva, I'll repeat the Bali me. The Malabi you be layavare. The Mamma Michele Bonali Labi you be layavare. Taro breast to ne. Bread to our girl, the Mamma Michele Kalali, you mess in layavare. Okay, you be like Bame. Mamma Michele Kalali you be layavare. Taro, Galava, and Yalu you be happy dead. Ma Calabama, Michele Calabama, and Yalu happy dead, do a Calabama, and youngly born the happy party. The girl Calabama, be only you messuino. As you let do a ma, a only the bola do ya bare. Taro breast to the best. Breast to Maragelu, ma. The Bonali you have my subaro. The Bonali master in let do adma. The Bonali master do a youngly bobare, but I lost the Calabama. Lu, any youngly, sorry, any youngly you gibame. The Alka, the background calamaro. A be only you be like Bame, okay, only be like Bame. As you know, the ma, dua, a be and yet a lady over out to your body. The Amaragalo say only you be time so you know. The Amaran heard the only time you like Bame. The ma, and the only you like Bame, okay, only like Bame. That's so you know, do a dima. I say only, and the only year at a lily born at Pipare, but I bought a lesson no dima, for Massa young, Pacrama, and the only you be Talipare. And I got the Lubodamu lady at a lily born at Pipare. The gallows, my window, are your history. You were so you know, the master you know, do a miai, the gallows. Bingo time PM, you the Halim, Luchino Bingo at Hardiness, you know, the bois was a Halim be like bar. As you know, do I do a day Saturday of the mood to lavare. Dima, how the Kuara Bassa do back, give a boss in a pione bilu yabare.
pencil 2နဲ့ brush 2ကတော့ဘာကွာခြားလဲဆိုရင်တော့ဒီမှာ pencil 2ကတော့သူကအနာသားပုတ်ဆွဲတဲ့အခါမှာအသုံးပြုပါတယ်အနာသားတွေကသူကတိကျတယ်ပြတ်သားပါတယ်အနီရောင်လေးရွေးပေးလိုက်ပါမယ်ဒါကတော့ brush 2ပါ sorry pencil 2ပါတကယ်လို့ဒီမှာ brush 2ကိုရွေးပေးလိုက်မယ် brush 2မှာအနာသားပုံစံလေးတစ်ခုကိုရွေးလိုက်ပဲဆိုရင်တော့ဒီပုံလေးရွေးလိုက်ပါမယ်ဒီမှာဆွဲကြည့်လိုက်ပါမယ် brush size အကြည့်သေးတော့မိမိလိုတလောက်ထားလိုက်ပါမပါဒါဆိုရင်တော့ရှင်းကြည့်လိုက်ပါမယ်ဒါကတော့ brush ဒါကတော့ pencil 2ပါမှာ brush 2ကတော့အနာသားလေးတွေဝါးနေတဲ့ခါမှာအသုံးပြုတယ် pencil 2ကတော့အနာသားလေးတွေတိကျပြတ်သားတဲ့အခါမှာအနာသားလေးတိကျပြတ်သားပါတယ် brush 2ကတော့အနာသားလေးဝါးနေရအောင်တွေ့ရပါတယ်အဲ့ဒါကတော့ pencil 2နဲ့ brush 2ရဲ့ကွာခြားချက်ပဲဖြစ်ပါတယ်နောက်တစ်ခုကတော့ color repaint 2ပါ color repaint 2ကတော့ဒီမှာဒီဥစ္စာလေးတွေတော့အရင်ဆုံးပိတ်ထားလိုက်ပေးပါမယ်ဒီမှာ color repaint 2မှာဒီမှာတော့ပြောင်းလေး3ခုရှိပါတယ်ဒီဘက်ကဟာလေးကိုရွေးထားလိုက်မယ်ဆိုရင်တော့သူကဒီမှာဘေးတွေကိုပါသူကနည်းနည်းပဲပေးပါတယ်အရောင်အသိမသိတာပါဘူးအရောင်ရင်းတဲ့ခါမှာပဲသူကပိုပြီးသိတာပါတယ်ဒီအလဲကောင်းဟာလေးရွေးမယ်ဆိုရင်တော့သူက click ချက်ချလိုက်တဲ့နေရာမှာပဲသူက color ဝင်သွားတာဖြစ်ပါတယ်တကယ်လို့ဒီနေရာမှာ click ချက်ချမယ်ဆိုတော့ဒီဘေးကိုသွားဆက်ကြည့်ပါမယ်မရပါဘူးအဲ့ဒီညီမတို့ကဒီသူ့ကိုဒီအလဲကောင်ဒီ color လေးကိုတော့သူကအင်းစီ color တွေထည့်တယ်ပုံစံလေးတွေထည့်တဲ့အခါမှာအရောင်လေးတွေသပင် color လေးတွေထည့်တဲ့အခါမှာအသုံးပြုပါတယ်ဒီတစ်ခုကိုရွေးလိုက်မယ်ဆိုရင်ရောဒီတစ်ခုကတော့သူကတော့ဒီမှာအရောင်နုတဲ့ပေါ်လေးမှာပဲနောက်က background လေးတွေနုတဲ့ပေါ်လေးမှာပဲအသုံးပြုလို့ရပါမယ်သူကတော့ဒီမှာ color လေးရဲ့ရေးနေတာဖြစ်တဲ့အတွက်အသုံးပြုလို့မရပါဘူးတကယ်လို့ color နုလေးတွေပေါ်မှာ background color နုလေးတွေဒီမှာ background color နုလေးတွေပေါ်မှာဆိုရင်တော့ရပါပဲတကယ်လို့ဒီမှာသူ့ကိုရွေးထားမယ်ပေါ့ဒီမှာ obviously ကိုမတရားထားလိုက်ပါမယ်ဒီမှာဆွဲကြည့်လိုက်ပါမယ်သူကတော့အရောင်လေးနု background လေးနုလေးတွေကောမှသုံးပါတယ်သူ့ကိုအမှန်ချစ်ပေးထားမယ်ဆိုရင်တော့အနာသားလေးတိတိကျကျလေးနဲ့တွေ့ရမှာဖြစ်ပါတယ်ဒီမှာသူကအရောင်နုလေးတွေပေါ်မှာပဲနောက်အရောင်နုလေးတွေ background နုလေးတွေပေါ်မှာbackground နုလေးတွေကိုအရောင်လေးနဲ့ထပ်တည်ခြင်းလဲဆိုတဲ့အခါမှာအသုံးပြုပါတယ်တော်တော်များများတော့အသုံးမပြုပါဘူးအလဲကောင်အားလေးရွေးပေးလိုက်ပါမယ်အင်တီကလာလေးထည့်ပြပါမယ်ဒီမှာတော့အနီရောင်လေးရွေးပေးလိုက်ပါမယ်သူကတော့ဘေးကိုဘေးမှာမစိုးရင်ရပါဘူးဘာကြောင့်လဲဆိုတော့သူကကလစ်တစ်ချက်ချလိုက်တာနဲ့သူကမိချတဲ့ color လေးပေါ်မှာပဲပေါ်တော့သူ့ရဲ့ပေါ်နာဆိုင်ကိုတော့မိမိလိုတလောက်ထားပေးလို့ရပါတယ်မိမိကလေးတစ်ချက်ချလိုက်တဲ့နေရာလေးမှာပဲသူက color ဝင်သွားတာဖြစ်ပါတယ်မှာနောက်တစ်ခါဒီ color box မှာတော့အပြောင်းလေးရွေးပေးကြည့်ပါမယ်ဒီကျဲသီးလေးတွေကိုပြောင်းလေးတင်ကြည့်ပါမယ်
ဒါကတော့ cloud pigment တူပါဒီမှာသူ့ရဲ့နှာခမ်းလေးတွေကို color ထည့်ချင်သေးတယ်ဆိုရင်တော့ရပါတယ်ဒီမှာ color ဘောက်မှာတော့မိမိချက်တဲ့ color လေးလာပြီးတော့ရွေးပေးလို့ရပါတယ် okay ကိုနှိပ်ပေးလိုက်ပါမယ်သူ့ရဲ့နှာခမ်းလေးကိုတော့ဆက်ပြီးပြလိုက်ပါမယ်မမဒါဆိုရင်တော့သူကအသားတွေကအရောင်မပြတ်ဖဲနဲ့အဲ့အရောင်ထဲမှာပဲထပ်ပြီးတော့ color လေးဝင်သွားပြီးတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီမှာသပင်းတွေကို color ထည့်မယ်ဆိုရင်လည်းရပါတယ် color ဝေးပေးမယ်တူနဲ့နောက်တစ်ခုကတော့ Mr. Black တူပါသူကတော့ keyboard ကသူ့ရဲ့ shortcut ကတော့ B ပဲဖြစ်ပါတယ်ဒီမှာနောက်တစ်ခုကိုလုပ်ပြပေးပါမယ်ဒီမှာဆိုရင်တော့မိကြိုက်တဲ့ color လေးရွေးပေးလို့ရပါတယ် okay ကိုနှိပ်ပေးလိုက်ပါမယ်သူကတော့ color လေးရိုးဆိုင်တဲ့ခါမှာအသုံးပြုပါတယ် sorry ဒီပုံလေးပါဒီဘက်မှာဆိုရင်တော့သူကဒီမှာ color လေးတွေကိုရိုးဆိုင်တဲ့ခါမှာအသုံးပြုပါတယ်တကယ်လို့ဒီနေ့မှာသူကတော့ဒီ color box မှာမိမိထည့်ထားတဲ့ color လေးပုံမူတည်ပြီးတော့အရောင်လေးတွေရိုးဆက်ပြီးတော့တာဖြစ်ပါတယ်မှာပါမိမိ color box မှာထည့်ထားတဲ့ color နဲ့ထဲထဲမှာရှိနေတဲ့ color နဲ့ကိုရိုးဆက်ပြီးတော့တာဖြစ်ပါတယ်တကယ်လို့ဒီနေ့မှာသူ့ကိုရွေးပေးထားမယ်ဆိုရင်တော့သူ့ကိုရွေးပေးထားမယ်ဆိုရင်တော့သူက color box ကအရောင်နဲ့မူတည်ပြီးတော့အထက်ထဲမှာရောင်လေးဆူဆူလေးတွေဖြစ်သွားအောင်လုပ်ပေးတာဖြစ်ပါတယ်တကယ်လို့သူ့ဒီဘက်ကသူ့ကိုရွေးပေးထားမယ်သူ့ကိုတော့ဖြုတ်ပေးထားမယ်ဆိုရင်တော့သူကပုံလေးတွေကိုနှစ်ခုဒီ color နဲ့ဒီဘက်က color နဲ့ရောဆက်ပြီးတော့တာဖြစ်ပါတယ်သူနှစ်ခုလုံးကိုအမှတ်ထည့်ထားမယ်ဆိုရင်တော့သူကတစ်ခုကတော့ color box မှာရှိတဲ့ color နဲ့အရောင်သွင်းပေးသွားပြီးတော့နောက်တစ်ခုကတော့ဒီမိမိထည့်တဲ့ color ရဲ့နဲ့နောက်တစ်ခုနဲ့ကိုထပ်ပြီးရောဆက်ပြီးတော့တာဖြစ်ပါတယ်ဒါကတော့ Mr. Black 2ပဲဖြစ်ပါတယ် Mr. Black 2ကတော့သူကcolor လေးတွေစက်ရောင်လေးတွေချဲတဲ့ခါမှာသူကအသုံးပြုပါတယ် color လေးရိုးဆက်ပြီးတော့ဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာ brush to glue ကြောင်းကိုနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်